우리 가리 뭐 우리가 마음 비워라 그리리 알아 물에 비생음 되나 우리 알아 뭐 라이 동아 비면 그래 마 키는 와 떠버도 공롱 변신 타 비비리 마음에 클리 라이 뽑아매 로 그리 삐 타요 사 고라이게데 진자냐라 더 센시티즈네 ဒီကိစ္စကိုတေချာတွေးကြည့်လိုက်တော့လေဟိုဒါကကလေးတရားမွေးစားတဲ့ကိစ္စလို့အသတ်မှတ်လို့တော့မရသေးတဲ့အခါရဲ့ပြီးတော့ခိုင်းလို့ချင်နေလဲဆိုလို့ရှိရင်ဒီကလေးကိုပြုစုပြောထားမှုဆိုတာခက်တာမှမဟုတ်တာအခါရဲ့ကုသူရတယ်လို့တော့တွေးလို့ရသေးတယ်နော်ခိုင်မမေအရှိရှိပေါ့ချင်တော့ပေါ့လို့မရအောင်အရင်နာဟမ်ဟာထိုင်ဒီအများကြီးတောက်လိုက်တာရှုအများကြီးပေါက်လိုက်မယ်နော်ရှူပေါက်လိုက်မယ်။ဒါရှူပေါက်ဖို့မင်းတို့အတူတူကြိုးစားမလား။ဟာ။အေးရောက်ဝင်သား။မင်းကအပြင်မှာစောင့်နေပြီနော်။ငါစောင့်နေမှာပေါ့ဒါလေးကြိုးစားပြီးပေါက်တော့ဖိုင်လေเสียมายังไม่อยากตีหนูแหละเนเน่ส่งออกมาแล้วแต่มัมมาเชิญยะดีเหรอมะล่ะคลีริโอไปเชิญจ้องมาจูออกมาล่ะมัมมาฮะอะตะบาเลยเปคลีริโอไปเชิญจ้องมาจูออกมาเลยลูกเน่นี่มาป่ะတွေ့နေရစိတ်နေစရာရှိတယ်ဘယ်လိုပါလဲတဲ့အတွက်ကိုပြောပြမယ်အတွက်နားထောင်ပြမှာပေါ့ရှင်ပွင့်လာရင်မမစိတ်ပင်မှန်လာရင်တဝက်လောက်ပေါ့တတ်တာဆရာကြီးဆုံးတော့သူ့မှာမိလေးတယောက်ကျန်ခဲ့ခလေးကိုမအောင်ဆောင်းချောက်ပြီးဝမခဲ့တယ်ကလေးကလေးတဘောတော့မောင်မေးကြည့်အဲ့ဒီကလေးကိုဒီအိမ်ကိုခေါ်လာဖို့ကျမလုံးဝသဘောမတူနာရှင်ခေါ်လာဟုတ်ပြီဟုတ်ပြီကလေးရဲ့ဟုတ်ပြီမမခေါ်တော့မခေါ်တော့နော်အဲ့ဒါဆိုကလေးကဘယ်ရွယ်မှုလို့လဲတောင်းငယ်လေးနဲ့ရွယ်ချူလောက်ပဲမမလည်းဘာဆက်လုပ်အောင်လဲမသိတော့ပါဘူးတဲ့ကိုလုံးဆိုရလဲအဖြစ်မှန်အမှန်တိုင်းပြောပြတာပဲသူ့ကုံတိတ်ခါလည်းရှိနေရောကလေးကိုလက်ခံတင်တယ်လို့ထင်တာပဲ။ဒါမှတခုရှိတာဘယ်ချိန်ထိလက်ခံပေးထားရမှာလဲဆိုတာ။မမလည်းမသိတော့ပါဘူးအသက်ရဲ့။အိမ်ကိုခေါ်မလာနဲ့ဆိုပြီးတော့တခါတည်းတန်းငင်းလိုက်တာပဲ။ကိုလိုအောင်ဆိုဘုံဝင်လေးလေးမေးပေါ့။မမတွေးပူနေလို့နေမှာပါ။ဒီလိုအချိန်ဒီမှာဘလို့ကင်တွေ့ရမလဲဆိုတာမမကောင်းကောင်းမသိပါဘူး။မမတဲ့မနားလဲပါတယ်
်ဟုတ်ဦးအောက်ကိုခဏဆင်းခဲ့ပါအောင်ကွာဟုတ်ပေးမောင်တက်ပြီ။ဟုတ်။ဘာလို့နဆက်လို့ကြည့်ရ။နေရော။ဟုတ်။မမေ။သမီးဒီအင်ကြီးဝေးရမလား။ဒီအင်ကြီးဝေးရမလား။ငါသမီးကအင်ကြီးနှစ်ထည်လုံးနဲ့လိုက်တာပဲ။သမီးပိုကြိုက်တာပဲပေါ့။သမီးလည်းနှစ်ထည်လုံးကြိုက်နေရ။ဘယ်ရောက်ရမလဲမသိဘူးဖြစ်ပြီ။သမီးဟိုဖဖကိုနဲ့ကပ်ပြပါလား။ဟာ။ဖြူလေးရော။ဖြူလေးဝေးလေသမီး။တပင်းနဲ့တူတာပေါ့။အဲ့ဆိုပေးပြောတယ်မင်းဝေးလိုက်တော့မယ်နော်โอเคပြအာဝေးလိုက်တော့ဒါ try စင်လို့ဝတ်တယ်ပေါ့ဒါဆိုဘောရုပ်ရှင်ယူရရလားဩမလေးသားလေးရဲ့ကစားခွင့်ရောက်လို့ရှင်လေချားတွေရဟတ်တယ်မြင်တာနဲ့အဲ့ရုပ်တွေမေ့သွားမှာအေးလေးကောင်လေးရတယ်ရုပ်တွေပါလို့မှာထားခဲ့လိုက်ပါရှုပ်တယ်ဟယ်လိုဝင်မူးလဲလို့စိတ်ုံတင်ထားရတယ်။မင်းမြန်မြန်လာမှဖြစ်မယ်။ခလေးခလေးဘလို့ဖြစ်တာလဲ။မူးလဲကြသွားတာ။ငါလည်းချက်ချင်းတော့စိတ်ုံတင်ထားလိုက်တာပဲ။အဲ့ဒါမင်းကနှမ်းပြီးအကြောင်းကြားပေးတာ။ဒါပဲတော့ငါဆောင်းနဲ့တော့ပြုတ်လာမယ်။မင်းမြန်မြန်တော့လာခဲ့နော်။အေးဟုတ်ပြီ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 ။မောင်မောင်ဘယ်သူဖုန်းဆက်တာလဲခလေးဆိုတော့ဟောမင်းဆွေဆက်တာခလေးဟိုဟိုတကလေးမဟုတ်တကမောင်ပြောတယ်ခလေးလေအဲ့ဒါမူလေးပြီးစိတ်ုံတင်တော့လို့လေအဲ့ဒါမောင်လိုက်တော့မှဖြစ်မယ်ခလေးမောင်ခင်လို့ကသွားဖို့အတွက်အကုန်လုံးပြင်ဆင်ထားပြီလေမောင်မင်းခလေးကိုလိုက်ပို့ပါမယ်လို့ဂရုပေးထားတဲ့ဥစ္စာကိုကိုယ်လိုက်ခဲ့တယ်ရင်းစားများ